မင်္ဂလာပါဒီခါလေးလာမှာတော့အချက်ကိုဘယ်လိုပြောရမလဲတချင်ရဲ့တတိယအပိုက်ဒုတိယအချိုးလေးဖြစ်ပါတယ်ဟုတ်ပြီဒါလေးကိုလေးလောက်ပြီးတော့ကျွန်တော်နိုးလေးတစ်ချက်ကြည့်လိုက်ပါမယ်ဟုတ်ပြီရှင်းတင်ရအောင်ဒီလိုလေးဆုံးရထားတယ်ဟုတ်ပြီပြီးရင်ခုနောက်မှတွေ့တဲ့အတိုင်းပဲကျွန်တော်တန်တီးရုံမဲ့မီဒိုရေမီအမြဲမျော်နေမယ်မီဒိုရေမီဒါမယ်လိုဒီလိုအယူလေးပေါ့နော်ရရတစ်ချက်မှာတစ်လုံးပဲရေးပေးထားတာဟုတ်ပြီဒါလေးကိုကျွန်တော်ဒီတိုင်းလေးဖွင့်မယ်ရရတစ်ချက်မှာတစ်လုံးပဲတီးတဲ့နှုတ်ကိုမီဆိုတဲ့နှုတ်ကိုမီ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 လုံးမယ်ရှေ့မှာတော့လေလာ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 ဒီလိုလောက်တာကိုအခုလဲမီကိုမီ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 လုံးမယ်ဟဲဒီမှာကြတော့တော့ချောက်ကြီးမထွာတော့ဘူးเนาะမထွာဘဲနဲ့အတွင်းကိုအတွဲဖက်လေးနဲ့တွဲမယ်မိဖက်နဲ့တွဲမှာမီမီလာမီဖြစ်သွားမယ်မီမီလာမီမီမီလာမီဟုတ်ပြီเนาะမိဖက်နဲ့တွဲရအောင်เนาะမီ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 ပဲနှုတ်ရင်တော့မီမီမီပဲရေးရမှာဟုတ်ပြီဒိုကြရင်ဒိုဒိုဆိုဒိုဖြစ်သွားမယ်မီမီလာမီဒိုဆိုတဲ့နှုတ်ကိုဒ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 ိုလုံးမယ်အဲ့တော့မှအတွဲဖက်နဲ့တွဲလိုက်တဲ့အတွက်ဒိုဒိုဆိုဒိုဒီလိုဖြစ်သွားမယ်မီမီလာမီဒိုဒိုဆိုဒိုဟုတ်ပြီရေရေရေဆိုရေအဲဒီမှာလည်းကျွန်တော်ငါးလုံးတွဲတယ်နော်ဟုတ်ပြီတစ်ခေါက်ပြန်ပြောမယ်မီမီလာမီဒီမှာငါးလုံးတွဲဟုတ်ပြီနော်မီမီလာမီဒိုဆိုတဲ့နှုတ်ကိုဒိုဒိုဆိုဒိုဒီမှာကျတော့လေးလုံးတွဲလူချင်းလေးလုံးနဲ့လူချင်းငါးလုံးတွဲပေါ့နော်အတူတူပဲနော်မေးဖက်တွေဟုတ်ပြီရေရေဆိုရေမောင်းနေမောင်းနေဘယ်ညာဘယ်ညာကြီးပဲเนาะပြောမှဆိုရင်ဘယ်ညာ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 အဲဒီလိုလေးဖြစ်သွားမှာเนาะဟုတ်ပြီမီမီကိုမီဆွဲနှုတ်ကိုနောက်ဆုံးမီကြတော့တက်လိုက်တော့မှာเนาะရှေ့မှာတီးတာ16နှုတ်တွေကအဲ့နှုတ်ပေါ့မီမီဒီလိုလေးပြန်တက်လိုက်မှာเนาะမီဒီလုံးနဲ့တီးတယ်နောက်မီရဒီမှာငါးလုံးတွဲမယ်သို့မဟုတ်မီမီဒီလိုချဲတွဲလိုက်ရစလုံးတွဲထန်ကြည့်ပြီးပြမယ်နော်ဟဲဒါငါးလုံးတွဲလိုက်တာနောက်တစ်မျိုးပြီးပြမယ်ဒါလည်းနော်ဟုတ်ပြီစိုက်တလို့ဒီဟဲဒါဒါလေးကတော့ပို့ပြီးတော့ထန်ကြီးတွဲလိုက်တာဖြစ်တယ်ပို့ခံရတာပေါ့နော်ဒီလိုလေးတီးလိုက်မယ်ဒီမှာလည်းရတယ်เนาะဒီစိုက်လို့ဒီအတွက်ဖက်မမောက်ဘူးဒီလုံးကိုပဲချဲတွေ့တာနဲ့ငါးလုံးတွေ့တာနဲ့ဆက်လုံးတွေ့ချဲတွေ့တာဒါပဲกว่าတယ်เนาะထိုင်ကြီးဆိုပုံမှုခန့်တာပေါ့ဟုတ်ပြီကျွန်တော်ဆုံးတာမယ်လိုဒီမှာဆုံးတယ်ဒီမှာလည်းလာမှတက်ထားပြီတော့ဒီမှာပဲပြန်တက်မယ်ဒီလားဟုတ်ပြီပြင်ရီဒိုတီရိုတီလာဒုတိယဘာเนาะဟုတ်ပြီတလုံးကလုံးဒီလိုသားပါနော်အဲဒါဒီလိုကြည့်မယ်ဒီလက်မျိုးတီးဘူးတယ်ကျွန်တော်ဟိုးရှိမှာနော်တီးအကြွမှာနော်ခုနချလိုက်တာရှင်နာတင်ကိတာရဲ့အကြရဲ့အချက်မှာမီအကြရဲ့အချက်မှာတီးရေဒိုဆိုတဲ့နှုတ်ကြရဲ့ရေဒိုဒိုဒိုမောင်းနေတီးမှာအဲ့ဒါမှာမောင်းနေမတီးဒီမှာဂရိစ်လေးထည့်လိုက်မယ်တီးအဲဒီလိုဖြစ်သွားမယ်ဟုတ်ပြီနော်ဟုတ်ပြီလက်ညိုးလက်ကလေးပြင်ရီရီဒိုဒိုမောင်းနေနေပြီဘယ်ညာဘယ်ညာဒါမှဂရိစ်ထဲမယ်ပထမရီမှာဟုတ်ပြီတီလိုကြရင်ညာဘယ်ဘယ်ညာတီလာကြရင်တီလိုတီလာဒါပဲဟဲရမယ်လို့ပြောနေတယ်မရရင်ဗီဒီယိုဖိုင်ကိုပြန်ရိပ်ပြီးကြည့်ပါရိုင်းကြမှာဆိုဒီချိုးကနည်းနည်းလေးများတယ်เนาะအဲဘာအရေးတော့များတယ်ကျွန်တော်နည်းနည်းတော်တော်လေးပြောသွားမယ်ဟုတ်ပြီပြီးရင်နောက်တစ်ပိုင်းရဲ့ပထမရချက်ကလည်းရင်နာတင်ကြတာဖြစ်တဲ့အတွက်ဒီလာမှာပဲပြန်တက်လိုက်เนาะရတယ်ဟုတ်ကဲ့ဒီဘက်ကလည်းချိုးလည်းတက်လိုက်ဟုတ်ပြီဒါတက်လိုက်တဲ့ဟာရင်နာတင်ကြတဲ့နေရာမှာတော့ကြပြီတတိယဘာရဲ့မီဒီလာဒီဆိုလာတို့မို့တော့ကလုံးမုံငင်မုံပါလေကွယ်ဒီလာဒီဆိုလာတို့ဒါကြောယူမယ်လို့ဒီရချက်ချက်မှာနှလုံးအိတ်လို့ဒီတာဒါကိုကျွန်တော်ဒီလိုပြီးမယ်ဆိုလာဒီလာဒီဆိုလာလာဒီဆိုဒီလာတို့ဆိုလာခုနရနာတင်ကြတဲ့အကြွရဲ့ချက်မှာဆိုလာဒီလာဒီဆိုအိမ်မှာ
မှာကျွန်တော်ပထမဆုံးဒီမှာ grace ထည့်မယ် sol la ပြီးရင် di ဒီမှာ do ကနေဆက်ခဲ့ di la di so ဒါ di la ဆိုရင်ဒီချက်ကြီးပဲရှိသေးတယ်เนาะရှေ့ကနေကြိုးယူတာ sol la di la di so အဲ di so ဆိုတဲ့နေရာမှာ la la di so di la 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 di so ဆိုပြီး di လိုက်ရလာတို့နေရာမှာကြတော့ဒီလာတို့တို့အဲဒီလိုသွားတာเนาะဟုတ်ပြီတော့ပေါက်မှတ်လိုက်ပါဆိုလာဒီလာဒီဆိုဒါတချို့လာလာဒီဆိုဒီလာတို့တို့လာလာမောင်းနေဒီဆိုကညာပဲဒီလာလာလာဒီဆိုဒီလာတို့တို့ထန်နေဘူးနောင်းဒါပဲထန်နေကိုလုံးတွေမောင်းနေဟိုဘီဆုံးတဲ့ဘာရဲ့ပထမရဲ့ချက်အကြရဲ့ချက်ကလည်းရင်နာတင်ဂီတာဖြစ်တဲ့အတွက်ဇီရိုဖြစ်နေတဲ့အတွက်အဲ့ဒီညာမှာကျွန်တော်အသက်သက်မယ်ကြွားကြမှာယူပါတော့ဒိုတီလာဒိုဟာဇုံတီးလိုက်တယ်တီလာသူ့နှုတ်တိုင်းမဲ့ထန့်နေကိုးလုံးတွဲလိုက်တယ်ဒိုတီလာအဲ့မှာဂရီစီထဲရမယ်တော့ဒါရဲ့လွယ်နေပြီတီးနေကြဟုတ်ပြီတီလာဆိုဆိုသုံးလုံးတီးမယ်တီလာဆိုအကြိုက်ချက်မှာတစ်လုံးအကြိုက်ချက်မှာတစ်လုံး triplet ပုံစံမျိုးလေးပုံမှာ3ဆိုပြီးရေးပြတာနော်ဖီမီယာထန့်နေပေါ့ကျွန်တော်မြင်မြင်ကြားတွေ့နေကြတယ်ဒါမတော့မဟုတ်ဖီမီမီလောက်လိုက်ပါတော့เนาะဟဲ့ဒါလေးကပူကောင်းတယ်ဒီလာကိုဖီမီလာမီဟုတ်ပြီเนาะဟဲ့ကျွန်တော်ဆုံးတဲ့မေလိုဒီကမိမဆုံးတယ်လာမတက်မိဖက်မှာနောက်တစ်ပိုင်းရဲ့၅ပါးမြောက်တဲ့ပထမရဲ့ချက်ကရင်နာတင်နေတာဖြစ်နေလို့အသက်တက်မယ်เนาะဟုတ်ပြီချစ်တယ်ပြုံးနေတယ်ဗျဘဝကျင်းနဲ့နေပါမီဆိုမီတို့တွေအဲနှုတ်ကတော့အဲ့လိုသွားရမှာပေါ့နော်ရေးမယ်ဆိုရင်အရှည်ရေးမယ်ဆိုရင်သူ့နှုတ်တိုင်းရေးမယ်ဆိုရင်မီဆိုမီလို့ဆိုပြီးတော့16နှုတ်ကြီးရေးရမှာအဲတကယ်လို့မတီးနိုင်ခဲ့တဲ့လူတွေတွေ့ရင်နှုတ်အလွယ်ကူမတီးနိုင်ပါဆိုလို့မီလို့ဆိုပြီးတော့ပဲအလွယ်ရေးပြတာနော်မီလို့ဆိုရင်မီလို့လူလို့ဆိုပြီးလှုပ်လိုက်လဲရတာပဲကိုဘောကဂျင်းနဲ့နေပါရတယ်ဒါကြောင့်အလွယ်ရေးပြတာနော်သူ့နှုတ်တိုင်းကရေးမယ်ဆိုရင်မီဆိုမီလို့ဒီလိုရေးပြရမှာဟုတ်ပြီအဲ့တော့ဒီလိုလေးယူမယ်ဟုတ်ပြီအဲ့ဒီဒါတက်တက်လိုက်တဲ့ဟာကလာက၅ပါးမြောက်ကဲအကြရဲ့ချက်ပထမရဲ့ချက်ကဲအကြရဲ့ချက်အကြရဲ့ချက်မှာဆိုလာဆိုပြီးတော့အကြရဲ့ချက်မှာယူလိုက်မယ်နှလုံးတီးနေရမယ်ဆိုဆိုလာတစ်လုံးနဲ့တီးလာကြရင်တီးတီးလာလာမောင်းနေလောက်လိုက်မှာနော်ဟုတ်ပြီဆိုလာကြရင်ဆုံးဒီလိုက်မယ်တော့မဟုတ်မောင်းနေဒီမယ်ကြိုက်လို့ဒီရတယ်ဒါဆိုဒါမောင်းနေကြိုက်လို့ဒီဟုတ်ပြီဆုံးလေးနဲ့ပဲဒီလိုက်မယ်เนาะတမျိုးအရင်မှတ်ပေါ့ဟုတ်ပြီမီးတို့ဆိုရင်တော့ကိုမီးဆုံးမီးတို့ဆိုပြီးလုပ်မယ်ဒီလိုတွဲမယ်မီးကိုဆုံးနေတွဲတယ်မီးဆုံးခြောက်လို့တွဲတော့မီးဆုံးပိုဒေရှင်ကိုကြည့်နော်လက်ညိုးလက်မလက်ကျဲလက်ကလေးဟုတ်ပြီနောက်တစ်ပါးရဲ့ပထမရဲ့ချက်မှာရေဆိုပြီးတော့ဆုံချလာတယ်လက်ချင်းပြီနော်အကုန်လုံးကြွဒီလိုဆုံးနေတာလက်ကျဲလက်ညိုးကြွပြီလက်ညိုးလက်မဒါပဲတော့မဟုတ်တစ်လုံးနဲ့တီးမယ်လက်ပူတီးတီးမယ်ဆိုရင်နော်ဒါဒါမဲ့ဟိုကလေးကပို့ပြီးတော့ကာလာပေါ်ဆန်တယ်နော်ရတယ်ဒီဘက်မှာချတယ်နော်ချတယ်ရတယ်နော်ဟုတ်ပြီတော့နှစ်မျိုးမှတ်ပါမီဆိုညာဘက်တစ်ဖက်တည်းတည်လိုက်မီတို့တွေကဒင်းရံပေါ်ပေါ့နော်မီယိုတွေနဲ့ပူတီမီတို့ဖီမှာကြာဒီမှာကြာတော့ဇုံမချဘူးပေါ့နော်တစ်လုံးနဲ့ချပေါ့ဒီလက်ပူတီတည်ရင်တော့ဟဲ့ဒီလိုလေးဖြစ်သွားမယ်ဟုတ်ပြီကျွန်တော်ဒီလိုလေးနဲ့ဒီမယ်เนาะဟုတ်ပြီတော့နောက်တစ်ပောက်သွားမယ်မီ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 ဖီရီမီဆိုဒါရီတင်းညာမယုံရေကိုဘောအချင်းနဲ့နေပါမယ်ဒါရီတင်းညာမယုံရေမီမီဖီရီမီဆိုဟုတ်ပြီအဲ့ဒါကိုဒီလိုလေးကျွန်တော်ဖွင့်မယ်နှုတ်ကတော့ကျွန်တော်အိတ်နှုတ်ပဲရေးပြတာရိုက်ချက်ချက်မှာနှလုံးမယ်လိုဒီအယိုးကမီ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 ခုနကရေရဲ့ဒါရီရဲ့
အကြိုက်အချက်အကြိုက်အချက်မှာအဲ့ဒီအကြိုက်အချက်မှာကျွန်တော်တို့ကယူမှာနော်လုံထဲမှာမပေါအောင်နော်ရေကိုတီးလိုက်ပြီးတီးပြီးအဲ့ဒီရေရဲ့ပထမရဲ့အချက်အကြွတ်မှာမီဆိုပြီးတော့နှလုံးယူလိုက်တာမီဟဲ့မီမီပြီးရင်ဒုတိယအချက်မီလို့ပြထားမယ်ဟဲ့အဲ့ဒါကိုလူတီးမယ်နော်ရေမီမီကောင်းနေတီးလိုက်တယ်နောက်မီမီကတန်ကြီးဆက်လုံးတွေရှစ်လုံးတွေဆုံးဟဲ့ဒီလိုပြထားမယ်ရေတန်ယူရမှာနော်အကြွတ်ရဲ့အချက်မှာ1 and ဆိုတဲ့အကြွတ်အချက်မှာယူမှာ1 and 2 and ဟဲ့ဒီလိုပြထားမယ်1 and 2 and ဒါပဲဟုတ်ပြီ feel me ဆိုဆိုတော့ကို feel me feel you feel me ဆိုဆိုနော် feel re me ဆိုရဲ့အချက်မှာနှလုံးမတီးတဲ့နှုတ်ကို feel me feel you feel me ဆိုဆို feel me feel you feel re ဆိုတဲ့နေရာမှာ feel me feel youရခန့်နေကိုလုံးနဲ့ဖီရီယာညာပဲတီးတာတလုံးကြီးဖီမီဖီမီမီဆိုဆိုတော့ကိုဖီမီဆိုဆိုခန့်နေကိုတော့ဒါပဲလွဲပါတယ်ဒါပဲလွဆုံးနေတယ်လက်ကလေးလက်မဆုံးနေတယ်ကြွပြီဟဲ့ဒါလေးရပြီနော်ဟဲ့ဒါလေးကျွန်တော်တို့ဒီ6ဘာသာလေးရပြီเนาะပြီးရင်ကျွန်တော်2ဘာပဲကျန်တော့မယ်နောက်တစ်ပိုင်းကျမှပြမယ်เนาะဗီဒီယိုဖိုင်ရန်ရှိပါမှာဆိုဟုတ်ပြီဒါဆိုကျွန်တော်ဒီဟာလေးကိုကျွန်တော်တစ်ခေါက်ပြီးပြမယ်เนาะအနည်းလေးပေါ့ရှေ့တင်ခန်းဆိုင်အဆုံးကျန်တာလေးရန်ပြောလိုက်မယ်ပြန်တက်လို့ရတယ်နောက်တစ်ပိုင်းရဲ့ပထမရချက်ကရင်နာတင်ကြတာဖြစ်တယ်တော့เนาะအခြားရချက်ကဟဲ့ဒုမတက်တက်ဆုံမတက်တက်ရတယ်เนาะဒါသာဆိုရင်ကျွန်တော်တရားပြလို့ပဲပေါ့เนาะဒီတဘောရှိပါတယ်ဟုတ်ပြီဒါဆိုရပြီကျွန်တော်ဒါလေးကိုသူတီးရမယ်ဟန်လေးတန်းကျွန်တော်နောက်တစ်ခေါက်ကြည့်ပြမယ်ဘန်းလေးချင်းဒီကျွန်တော်နောက်တပိုင်းကျမှနှစ်ဘာသာပဲကျန်တော့တယ်နှစ်ဘာနဲ့ကျွန်တော်ဇုံလို့လေးနဲ့ပဲကျန်တော့တယ်เนาะဒါလေးကိုနှစ်ဘာသာနဲ့ဇုံလို့လေးရှင်းပြီးရင်ပြီးရင်ကျွန်တော်ဒီတတိယပိုင်းကိုတစ်ခေါက်ပြန်ပြီးပြမယ်เนาะဟုတ်ပြီဒါဆိုကျွန်တော်နောက်သင်ခန်းစာကျမှတွေ့ပါမယ်ကျေးဇူးပါ